လာပါ။အောင်လုံးကိုစင်တပြချမ်းမှချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါရစေ။ဒီနေ့မှာတော့ယုံရဲနှစ်တပ်သည်ဆိုတဲ့အကောင်းဆုံးနဲ့ဟောပါမယ်။ယုံနေဆိုတာတာမန်ဆင်းရဲနေတဲ့အတွက်ကြောင့်မလို့ဆင်းရဲတွင်ကနေလွတ်အောင်ယုံခြင်းကိုမှမလွတ်မလပ်တော့လူမှုဆက်ဆံရေးရှိနေတဲ့အတွက်ကြောင့်လွတ်လပ်အောင်ယုံခြင်းလောကီအရှုပ်အထွေးတွေကအင်မတန်မှညှင်းဝေပွဲကောင်းတဲ့အတွက်ကြောင့်လောကီအာယုံကာမဂုဏ်တရားတွေကနေလွတ်အောင်ယုံခြင်းဆိုပြီးတော့ယုံခြင်းအမျိုးမျိုးရှိတယ်။အဲတော့ဆင်းရဲတွင်တဲ့ကလွတ်အောင်ယုံမယ်။ဆင်းရဲတွင်တဲ့ကလွတ်အောင်ယုံမယ်သူတယောက်ပြီ။လွတ်အောင်ယုံမယ်ဆိုလွတ်သွားအောင်ယုံဖို့လိုတယ်။ဘာအရေးကြီးဆုံးလဲဆိုဝိရိယပေါ့။လွတ်အောင်ယုံမယ်ဆိုတဲ့ပင်ကိုစိတ်ဓာတ်ပေါ့။အဲ့ဒီစိတ်တက်ရှိမယ်ဆိုလို့ရှင်သူနာနာနေနေနေရဲမှာမဟုတ်ဘူးသူမျက်လုံးဖွင့်နေတဲ့အချိန်တိုင်းမှာကြံစနေမယ်တခုခုကိုအလုံးလုံးဖို့သူစူးစမ်းနေမယ်နီလန်းရှာနေမယ်ပြီးရင်သူအလုံးလုံးမှာပဲရတဲ့အလုံးရတဲ့အခွင့်အရေးကိုစုပ်ကင်လိုက်မှာပဲဘာကြောင့်လဲဆိုတော့သူစင်ရဲတွင်ကလွတ်ချင်တယ်စင်ရဲတွင်ကလွတ်အောင်သူယုံကျင်တယ်အဲ့ယုံကျင်တဲ့စိတ်ကိုကသူ့ကိုတွန်းအားပေးပြီးတော့ရအောင်ယုံသွားမှာသို့တော့အနောက်ချက်ကပါလဲဆိုတော့အာဒီလောက်နဲ့လဲတော်ပါပြီဆိုတဲ့အတွေ့မှာအမြင်မှာဒီလောက်ဆိုတော်ရောပေါ့အဲ့လိုအားလျှော့တတ်တဲ့သဘောအဲ့မှာယုံတော့ယုံတယ်နည်းနည်းလေးအဆင်ပြေလာတာနဲ့အားလျှော့ပလိုက်တဲ့လူစားမျိုးတွေဟာယုံရင်လည်းပြန်နေသွားတတ်တယ်ဒါဆင်းရဲတွင်ကလွတ်အောင်ကြိုးစားတဲ့သူနည်းနည်းအဆင်ပြေလာတယ်ဆိုတော့အရင်တုန်းကမကြုံဘူးတဲ့အဆင်ပြေမှုမျိုးလေးတွေစရလာပြီဆိုတော့ तू ကဩအရင်တော့ကမရဘူးရလာပြီဆိုတော့တော်တော့ပြီဆိုပြီးတော့ရက်လိုက်တဲ့သူမျိုးဒီလိုနဲ့ပဲဆင်းရဲတွင်လည်းပြန်နစ်သွားတတ်တယ်။နောက်ကြောက်စရာကောင်းသောတခြားသောတန်ရောစင်ပါညာစသည်ဖြင့်အနောင်ဖွဲ့တွေပေါ့အဲ့ဒီဘက်တွေကိုဦးစားပေးလိုက်တယ်။ပင်မစူးစမ်းနေတဲ့လမ်းကြောင်းပျောက်သွားတယ်။အဲ့မှာယုံရင်နဲ့ပြန်နစ်သွားတတ်တယ်။နောက်ကိုယ့်ရဲ့လူပေါင်းအဖွဲ့အစည်းတဲမှာကိုယ့်ကိုစိတ်ဆင်းရဲစေသောစိတ်အနှောက်အယှက်ဖြစ်စေသောအရာတွေနဲ့ညှိနေတယ်။အဲ့တော့ကိုကဒီကနေပြီးတော့လွတ်အောင်ယုံကျင်တယ်။လွတ်အောင်ယုံတဲ့အခါကျတော့ကြိုးစားတယ်၊ယုံဖို့ကြိုးစားကြည့်တယ်။ဒါပေမဲ့အဲ့ဒီကိုယ့်ကိုစိတ်ဆင်းရဲမှုပေးနေသောအရာကနေလွတ်အောင်ယုံလို့မရတော့မတိမတာအပြင်ကိုကနေအဲ့တစ်ဖက်မှာပြန်ငဲ့နေသောအရာတွေရှိတယ်။ဒီအခါမှာသူကိုစိတ်အနှောက်အယှက်ပေးနေတော့စိတ်ပူပန်မှုပေးနေတော့ဆင်းရဲတွင်တဲ့ကသူယုံလို့မရပြန်ဘူးယုံကြည်တယ်ပြန်နစ်သွားတယ်ယုံကြည်တယ်ပြန်နစ်သွားတယ်ဒါယုံရင်နဲ့နစ်တဲ့သူတယောက်ဒေါဂီပေါင်ကနေပြီးတော့လွတ်ဖို့အတွက်ယုံတဲ့သူတရားအားထုတ်တယ်ကိုတရားအားထုတ်တဲ့အချိန်မှာတော့သင်္ခါရတရားတွေကိုသူမြင်တယ်မမြဲခြင်းကိုကြာကြာနာနာမြင်တယ်ဆင်းရဲတာကိုကြာကြာနာနာသဘောပေါက်တယ်အစိုးမရတာကိုလည်းပဲကြာကြာနာနာသူထိုးတွင်ပြီးသိတယ်သိပြီးသွားတဲ့အချိန်မှာသူမျက်လုံးပြန်ဖွင့်လိုက်တာနဲ့သူပတ်ဝန်းကျင်မှာရှိတဲ့အရာတွေအပေါ်မှာငါပိုင်တယ်ငါဆိုင်တယ်ငါမရှိရင်မဖြစ်ဘူးနဲ့စိတ်ကပထမရထားသောအသိဉာဏ်အမြင်ကနေလွတ်သွားပြီးတော့ဒီလောကီအာယုံကာမဂုဏ်ဘက်မှာပြန်ပြီးတော့ညှိသွားပြန်တယ်အဲ့ဒီမှာမှာတန်ရောစင်မျိုးစုံနဲ့ညှိချစ်ခြင်းတရားတွေမုန်းခြင်းတရားတွေအလိုချခြင်းတွေအလိုမချခြင်းတွေနဲ့ညှိပြန်ဒီတော့သူကတစ်ဖက်မှာယုံကြည်လိုက်တယ်ပြီးရင်ပြန်နှစ်သွားတယ်ချစ်ပြီးတော့နှစ်သွားလိုက်မုန်းပြီးတော့နှစ်သွားလိုက်ပြီးတော့နှစ်တက်ပြီးတော့နှစ်သွားလိုက်ဆက်ဆုပ်ပြီးတော့နှစ်သွားလိုက်ဒီအရာတွေမရှိဘဲနဲ့မြင်တွေ့သမျှကိုမြင်ကမျှတွေ့ကမျှထိသမျှကိုလည်းထိကမျှတိကမျှအဲ့ဒီလောက်နဲ့မဖြတ်နိုင်တဲ့အခါယုံရင်နဲ့နှစ်သွားတတ်တယ်။ယုံတယ်လို့ဆိုတော့လည်းပဲမလွတ်မြောက်ဖယ်နဲ့ပြန်ပြန်နှစ်သွားတတ်တယ်။အဲ့တော့ကန္တာတိုင်းကန္တာတိုင်းမှာပညာရေးအတွက်ပဲဖြစ်ဖြစ်ကျန်တော့ဘယ်အရာပဲဖြစ်ဖြစ်ကိုလိုချင်တာတွေရှိတယ်။ရအောင်ယူသွားတယ်ဆိုတာယုံသွားနိုင်တဲ့သူတွေစိတ်တက်ခိုင်မာပြီးတော့မရမနဲ့စူးစမ်းမယ်ဆိုတဲ့လူတွေရသွားကြတာ။အဲ့တော့လောကီအကျိုးလားလောကုတ္တရာအကျိုးလားကိုလိုချင်တဲ့အရာကိုရအောင်စူးစမ်းမယ်ဆိုတဲ့ဇွဲလုံလာတတ္တိဒီအရာတွေရှိဖို့လိုတယ်ပြတ်သားတဲ့စိတ်
ရှိဖို့လိုတယ်ပန်းတိုင်မရောက်မချင်မရက်ဘူးဆိုတဲ့ဆုံးဖြတ်ချက်ခိုင်မာဖို့လိုတယ်အဲ့လိုလူမျိုးတွေယုံရင်နဲ့လွတ်သွားတတ်တယ်ဒါကြောင့်မိမိသည်ယုံရင်နစ်တဲ့သူမျိုးမဖြစ်เสียရဘဲနဲ့ယုံလဲယုံတယ်လွတ်လဲလွတ်မြောက်တယ်ဆိုတဲ့သူမျိုးဖြစ်နိုင်ပါစေလို့ဘုန်းကြီးကဆန္ဒပြုပါတယ်အားလုံးသောကဘာသူကဘာသာအပေါင်းတရားအရေးမှာအေးချမ်းစား၍အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ